တို့ရဲ့စိတ်ကူးစိတ်တန်းထဲမှာပြန့်နေနေတဲ့ business idea တွေကိုစီးပွားရေးအစီအစဉ်တစ်ခုဖြစ်နေပါတော့သူ့ရဲ့ခံနာနဲ့သူကျွန်တော်တို့ထည့်ပြီးတော့စဉ်းစားလို့ရတယ်အဲ့လိုထည့်ပြီးစဉ်းစားလိုက်ခြင်းအဖြစ်ဘာဖြစ်လဲဆိုတော့သူ့ခံနာလိုက်သူကိုမြင်သွားပြီးတော့တစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့ဘယ်လိုမျိုးမဟာဗျူဟာတွေချလို့ရလဲဆိုတာကိုသိသွားမှာဖြစ်တယ်ပေါ့နော်ဒါကြောင့် business ဒီ plan canvas ကအရန်ကိုအရေးပါတဲ့စီးပွားရေးနော်tools လေးပေါ့နော်စီးပွားရေးအစီအစဉ်ရေးဆွဲတဲ့ tools လေးဖြစ်ပြီးတော့စီးပွားရေးတိတိလေးရနေစပြီးတကယ်ကြီးကျယ်တဲ့စီးပွားရေးတွေကြီးတွေအထိဒီ business canvas ကိုပေါ့နော်ဒါနိုင်ငံနဲ့တဝိုင်းမှာအသုံးပြုနေကြတယ်အဲ့တော့ကျွန်တော်ကဒီအကြောင်းလေးကိုပြောပြပေးမှာပေါ့နော်အဲ့ဒီမှာအပိုင်းကိုပိုင်းရှိတယ်ပေါ့နော်ဒီမှာမြင်တဲ့အတိုင်းပဲကဏ္ဍ၉ခုရှိတယ်အဲ့တော့ကျွန်တော်တို့ရဲ့ပြန်ကျဲနေတဲ့ idea တွေသူများပေးတဲ့အကြံတွေစသဖြင့်ပေါ့နော်အာကိုယ့်ရဲ့နော်အကြံဉာဏ်တွေအကုန်လုံးကိုဒီကဏ္ဍ၉ခုတည်းကိုတစ်ခုချင်းစီကိုကျွန်တော်တို့ကပြစ်ထည့်လိုက်မယ်ပြစ်ထည့်ပြီးတော့မဟာဗျူဟာကြကြစဉ်းစားမယ်ပေါ့နော်အဲ့တော့နံပါတ်၁ကစပြီးလေ့လာရအောင်နံပါတ်၁ကတော့ကျွန်တော်တို့လုပ်ငန်းတန်ဖိုးထားမှုပေါ့နော်အဲ့တော့လုပ်ငန်းတန်ဖိုးထားမှုအာကျွန်တော်တို့ကတော့အင်္ဂလိပ်လိုတော့ value proposition လို့ခေါ်တယ်အဲ့တော့ကိုယ့်ရဲ့စီးပွားရေးကတော့ဒီမှာပြောထားတဲ့အတိုင်းပဲကိုယ့်ရဲ့စီးပွားရေးရဲ့တန်ဖိုးထားမှုယက်တည်မှုတွေရွယ်ချက်တရားဘာတွေလဲဆိုတာကိုဖော်ပြဖို့လိုမယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့စီးပွားရေးကလူတွေကိုပဲခက်ခဲတွေကိုကူညီပေးပါလေဘယ်လိုဖြည့်ရှင်းပေးပါလေလူတွေကိုဘယ်လိုအကျိုးကျေးဇူးတွေကိုပေးပါလေနောက်ပြီးကိုယ့်ရဲ့ကုန်ပစ္စည်းတွေကိုယ့်ရဲ့ဝန်ဆောင်မှုတွေကလူတွေရဲ့နေစဉ်ဘဝတွေကိုဘယ်လောက်ထိအထောက်အကူပြုမလဲဆိုတဲ့အကြောင်းအရာတွေဖြစ်တယ်ပေါ့နော်ဆိုတော့အဲ့တော့ကိုကစဉ်းစားရမှာပေါ့နော်အာဥပမာကျွန်တော်တို့ကထမင်းဆိုင်လေးဒီဇိုင်းဆိုရင်လေးပေါ့နော်ကျွန်တော်တို့ဈေးနှုန်းတင့်တော်တဲ့လမ်းပေးဆိုင်ဒီဇိုင်းပေါ့ဆိုရင်သူ့ရဲ့တန်ဖိုးထားမှုတွေဘာတွေရှိတင်တယ်လဲဆိုတော့အရသာဖွဲ့ရချက်ပြုတ်ထားရတာကောင်းရမယ်ဂျမိုင်းနဲ့ညီညွတ်ရမယ်ဈေးနှုန်းတင့်တင့်ချူတာရမယ်ကောင်းတင်ဆက်ဆံရေးကောင်းရမယ်နော်ပြီးတော့ဒီဆိုင်ရဲ့အပြင်ဆင်ကနော်ဂျမိုင်းနဲ့ညီတက်ရှင်းရမယ်စတဲ့အရာတွေကဒါလုပ်ငန်းတန်ဖိုးထားမှုကြီးလို့ပြောလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒီလုပ်ငန်းတန်ဖိုးထားမှုကြီးကောင်းကောင်းမဖော်ဆောင်ထားဘူးရတာလည်းမကောင်းဘူးတန်ရှင်းမှုလည်းမရှိဘူးပြောဆိုလည်းမကောင်းဘူးဒါဆိုရင်ဘာဖြစ်မလဲဒီဆိုင်ရဲ့ဘယ်ရောက်ကောင်းမလဲဒါကြောင့်ကျွန်တော်တို့ကလုပ်ငန်းတန်ဖိုးထားမှုဆိုတာအဲ့လိုမျိုးပြောတာပါနော်ကိုယ့်ရဲ့လုပ်ငန်းရဲ့ထူးခြားချက်တွေသူများမှမရနိုင်တဲ့အရေးအသွေးတွေနော်လူတွေကိုအကူအညီပေးနိုင်တဲ့နော်အရာတွေစတဲ့နော်ကောင်းတဲ့အရာတွေကိုကျွန်တော်တို့ကပေါ်ထုတ်ပြီးတော့ထိမ့်သိမ့်ပြီးတော့ဝယ်တဲ့သူကိုအကောင်းဆုံးပေးဖို့လိုတယ်အဲ့ဒါကိုလုပ်ငန်းတန်ဖိုးထားမှုခေါ်တယ်ပေါ့နော်အဲနောက်တစ်ခုကတော့ကျွန်တော်တို့နံပါတ်2ပေါ့နော်ဝယ်သူများလေးလာခြင်းပေါ့အင်္ဂလိပ်လိုတော့ကျွန်တော်တို့က customer segmentation လို့ခေါ်တယ်အဓိကကတော့ကျွန်တော်တို့ဒီစီးပွားရေးတစ်ခုလုပ်တယ်ဆိုရင်ဝယ်သူကအရေးကြီးဆုံးပဲတော့ကျွန်တော်တို့ကဒီဝယ်သူတွေရှိနေလို့လည်းစီးပွားရေးလုပ်တာပေါ့အဲ့တော့ဝယ်သူတွေအချောင်းကိုတည်တည်ချာချာလေးလာမှသာမြင်ကိုစီးပွားရေးကဘာလုပ်မှာလဲသူတို့ဘယ်လိုမျိုးနဲ့ချင်းကပ်မှာလဲเนาะရေရှည် plan ဆွဲတဲ့ခါကျရင်ဘယ်လိုဆွဲရမလဲဆိုတာသူတို့အချောင်းကိုမသိဘဲနဲ့လုပ်လို့မရဘူးခုနကနံပါတ်1မှာဆွေးနွေးခဲ့တဲ့လုပ်ငန်းတန်ဖိုးထားမှုဆိုတာလေအဲ့တိုင်းပဲဒီနံပါတ်2ဖြစ်တဲ့ဝယ်သူတွေအကြောင်းကိုသိမှဝယ်သူတွေဘာကိုတန်ဖိုးထားလဲဝယ်သူတွေရဲ့အခက်အခဲကဘာတွေလဲဝယ်သူတွေအတွက်เนาะဒီတက်တောင့်တတာဖြစ်အောင်ဘယ်လိုလုပ်ပေးနိုင်မလဲဆိုတာဝယ်သူတွေရဲ့အခြေအနေတွေကိုအကဲဖြတ်သုံးသပ်ထားမှသာကိုယ့်ရဲ့လုပ်ငန်းတန်ဖိုးတွေကเนาะဝယ်သူရဲ့လုပ်ငန်းတန်ဖိုးလုပ်ငန်းသူတို့လိုချင်တဲ့เนาะအကြောင်းအရာတွေနဲ့သူတို့လိုချင်တဲ့ဖြစ်ချင်တဲ့အရာတွေနဲ့ကိုက်ညီမှုရှိပြီးတော့ရောင်းကောင်းမယ်ပေါ့เนาะအဲ့တော့ဝယ်သူအကြောင်းကိုလေ့လာဖို့လိုတယ်အဲ့တော့ဝယ်သူအကြောင်းကိုလေ့လာမယ်ဆိုရင်ကျွန်တော်တို့ကရေပူရဆက်ဆက်လေ့လာလို့မရဘူး။ဒါသောအဖြစ်ကျွန်တော်ရဲ့တင်တဲ့အတွေ့အကြုံတွေမှာဝယ်သူအကြောင်းကိုလေ့လာပါဆိုရင်ဘာဖြစ်လဲဆိုတော့လူမျိုးမရွေးပါသားမရွေးဝယ်တာပဲ။လူတိုင်းရွေးတာပဲ။ဒါကကျွန်တော်တို့တာမန်ဈေးရောင်းတဲ့အသည့်ပဲဖြစ်တယ်ပေါ့နော်။တာမန်စီးပွားရေးလုပ်တဲ့အသည့်စီးပွားရေးပညာကိုစီးပွားရေးနဲ့ပတ်သက်ပြီးတော့အတွေ့အမြင်ကျွန်တော်တို့မပွင့်သေးတဲ့အနေအထားမှာဖြစ်တယ်။တကယ်ကျွန်တော်တို့ကဝယ်သူအကြောင်းကိုလေ့လာပြီးဟေ့ဆိုရင်ခုနကလိုမျိုးရောချလို့မရတော့ဘူး။ဘယ်အုပ်စုတွေကဘလောက်များများဝယ်တာလဲ။ဥပမာဆန်ဆိုင်ဆန်ကတော့လူတိုင်းစားကြတာပဲကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာနေတဲ့လူတိုင်းဆန်ဦးစားကြတာပဲဆန်ဦးလည်းလူတိုင်းဝယ်ကြတာပဲဟုတ်ပြီဘယ်သူတွေကအများဆုံးဝယ်တာလဲဒီရှင်မတွေလားเนาะဒါမှမဟုတ်ရင်ကျွန်တော်တို့အခြေခံလူတန်းစားတွေကများများဝယ်သလားပြီးတော့เนาะဒီအာလောက်ခလက္ခစားတွေလားเนาะဒါမှမဟုတ်ရင်လည်းတစ်နေ့လုံးတစ်နေ့စားတွေလားဒါမှမဟုတ်အဲ့ဒီလူတွေကလည်းဘယ်လိုပုံစံမျိုးနဲ့ဝယ်ကြလဲเนาะဘယ်လိုပုံစံမျိုးနဲ့ဝယ်ကြလဲသူတို့ဝယ်တာကเนาะအိတ်ထောင်ပြီးစားတာလားလူစီဘူး၃-၅လုံးအဲ့လိုမျိုးဆွဲဝယ်တာလားပါစံဒီကြိုက်ကြလေစသဖြင့်ပေါ့နော်သူ့အုပ်စုနဲ့သူကျွန်တော်တို့ကလေ့လာဖို့လိုတယ်ဘယ်အုပ်စုမျိုးတွေကဘယ်လိုမျိုးကိုကြိုက်တတ်ကြလေစသဖြင့်ပေါ့နော်ကျွန်တော်တို့လေ့လာဖို့လိုတယ်ဒီမှာအခြေခံအဖြစ်စဉ်းစားရမယ်ဆိုရင်ဘယ်သူတွေကဘာပစ္စည်းတွေကိုဝယ်ကြလဲသူတို့ကဘာတွေလုပ်ကြလဲသူတို့ငွေဘယ်လောက်သုံးနိုင်ကြလဲဘာတွေကိုးကွယ်ကြလဲဝင်ကလေးတွေများလားယောက်ျားလေးများလားအသက်အရွယ်တွေကဘယ်လောက်တည်လဲသူတို့ရဲ့ဝင်ငွေလောက်ကင်တွေကဘယ်လိုမျိုးတွေလဲ
ဘယ်နေရာတွေမှာဈေးဝယ်ထွက်လဲဘယ်နေရာမှာစုဝေးလေးရှိတယ်လဲဒါဒါတော့ကျွန်တော်တို့အခြေခံအဖြစ်စဉ်းစားရမယ့်အရာတွေပါဒါပေမဲ့ဒီထက်ကျွန်တော်တို့ကပိုသိနိုင်လေးလေးเนาะသူ့အုပ်စုနဲ့သူကျွန်တော်တို့ကစဉ်းစားနိုင်တယ်ဒီဝယ်တဲ့သူအကြောင်းကိုလေ့လာမှသာလေနောက်ဆက်တွဲအလုပ်ပြီးနောက်ဆက်တွဲကျွန်တော်တို့မဟာဗျူဟာတွေကိုကောင်းကောင်းချလို့ရမယ်မဟာဗျူဟာတွေချပြီးတော့သူတို့ ਨੇ ကိုက်ညီတဲ့ပုံစံတွေသူတို့ကိုက်ညီတဲ့เนาะတော့ကိုယ့်ရဲ့ဒီဇိုင်းကိုပြင်တာတွေ packaging ကိုပြင်တာတွေကြီးညာတွေထည့်တာတွေ promotion တွေပေးတာတွေဟိုနောက်ဆက်တွဲအများကြီးကျွန်တော်လုပ်ရမယ့်အရာတွေရှိသေးတယ်အဲ့ဒါတွေအကုန်လုံးကဝယ်သူကိုအကြောင်းကိုသိနေမှသာလေအလုပ်လုပ်လို့ရမှာဒါကြောင့်ဒီချိန်ကစပြီးတော့ဗောနော်နောက်တစ်ချိန်တင်တန်းနေမှာပြန်မေးတဲ့ခါကျရင်ဝယ်သူတွေကဘယ်သူတွေလဲလို့ပြောရင်ပြွာလုံးကကုန်ဝယ်ကြတာပဲလူတိုင်းကုန်ဝယ်ကြတာပဲအဲ့လိုမျိုးမပြောပါနဲ့ပြွာလုံးဝယ်ရင်တော့ဘယ်အုပ်စုကအများဆုံးဝယ်တယ်ဘယ်အုပ်စုကဘာတွေကိုဝယ်တတ်ကြလဲဘယ်အုပ်စုကဘယ်လိုပုံစံမျိုးနဲ့ဝယ်လေးရှိကြလဲစသဖြင့်ကျွန်တော်တို့ကတခုချင်းစီကိုအသေးစိတ်ခွဲချမ်းစိတ်ဖြာတဲ့အသည့်နဲ့ကျွန်တော်တို့ကเนาะသိဖို့လိုတယ်လူမျိုးမရွေးဘာသာမရွေးစားသုံးကြတယ်เนาะလူတိုင်းဝယ်ကြတယ်ဆိုတော့เนาะကုံတုံဆိုင်လေးအတိုင်းပဲကုံတုံဆိုင်သွားမမေးလိုက်လူတိုင်းဝယ်ကြတာပဲပေါ့မှန်ပါတယ်လူတိုင်းဝယ်ကြအဲ့ထက်မှဘယ်သူတည်းအများဆုံးဝယ်တာလဲအဲ့ဝယ်တဲ့သူတွေကဘာတွေဝယ်တတ်ကြလဲသူတို့ဘယ်လိုမျိုးတွေပြောတတ်ကြလဲဘာတွေကြိုက်တတ်ကြလဲစသဖြင့်အဲ့လိုမျိုးကိုခွဲခြားသိမြင်တဲ့အမြင်မျိုးကိုရှိဖို့လိုတယ်စီးပွားရေးမှာအရန်ယူကြည့်တယ်အဲ့ဒါရှိတော့မှနောက်ဆက်တွဲအရာတွေကိုဆက်ပြီးထိထိရောက်ရောက်လုပ်နိုင်မှာဖြစ်တယ်။ဒါကြောင့်ကျွန်တော်ဒီတင်တန်းမှာရောเนาะကျွန်တော်အဓိကထားပြီးမှာကျင်တာကကိုယ်ဝယ်တဲ့သူတွေကိုကြည့်ရင်သူ့အုပ်စုနဲ့သူခွဲပြီးခွဲခြားကြည့်တတ်ဖို့လိုအပ်တယ်။เนาะနောက်ကနောက်ချိန်ကစပြီးတော့ကျွန်တော်တို့เนาะဝယ်တဲ့သူတွေဘယ်သူတွေလဲလို့ပြောเนาะမေးလာခဲ့တယ်ဆိုရင်အုပ်စုလိုက်ကိုကဏ္ဍခွဲပြီးပြောပြပါလူတိုင်းဝယ်ကြတာပဲ။เนาะလူမျိုးမရွေးဘာသာမရွေးစားသုံးကြရဲဆိုတော့ရောချတဲ့ခါမျိုးနဲ့မစင်စားနဲ့เนาะဒါကကျွန်တော်နည်းနည်းလေးအရေးတကြီးနဲ့ကျွန်တော်ထောက်ပြခြင်းတဲ့အရာဖြစ်တယ်ပေါ့နော်အဲ့တော့ခွဲခြားသိမြင်မှအလုပ်ကဆက်လုပ်လို့ရတော့ပေါ့နော်သူကန်းသားနဲ့သူအဲ့တော့ဒီနေ့တင်းနဲ့နှင်းနဲ့ကြားထဲမှာကျွန်တော်တို့၃ရှိတယ်၃ကတော့ဗာလဲဆိုတော့ဂျင်ညာရန်နဲ့အထက်ပြူရန်လမ်းချောင်းနဲ့နော်အဲ့တော့ကိုယ့်ရဲ့တစ်ကနော်လုပ်ငန်းတန်ဖိုးတွေကိုဒီနှစ်စီရောက်အောင်ဘယ်လိုပြောမလဲနှစ်စီရောက်အောင်ဘယ်လိုပို့မလဲအဲ့တော့ဒီနေရာမှာနှစ်ပိုင်းရှိတာကိုတွေ့ရမယ်ဂျင်ညာရန်နဲ့ထက်ပြူရန်လမ်းချောင်းပေါ့ဟုတ်ပြီနံပါတ်၁ကတော့ဂျင်ညာရန်ပေါ့နော်အဲ့တော့ကိုယ့်ရဲ့ကုန်ပစ္စည်းကဘလောက်ကောင်းကောင်းလူမသိဘူးဆိုရင်မဝယ်ဘူးကိုယ့်ပစ္စည်းကဘလောက်တော်တော်သူတို့နဲ့ဘလောက်ကိုက်ညီကိုက်ညီဘလောက်ပဲပေါ့နော်အကျိုးကျေးဇူးတွေဖြစ်ထွန်းပါစေဖြစ်ထွန်းပါစေတစ်ဖက်လူကမသိဘူးဆိုရင်ဒါမဝယ်ဘူးရိုးရိုးရှင်းရှင်းလေးပဲအဲ့တော့ကျွန်တော်တို့ကဝယ်သူတို့ကိုသိအောင်ပြောရမယ်နံပါတ်၁ကဒီပစ္စည်းကဒီလိုကောင်းတယ်ဒီလိုဖြစ်တယ်ဒါသူတို့နဲ့ကိုက်ညီတယ်သူတို့နဲ့အသုံးတည့်တယ်ဆိုတဲ့အကြောင်းသိအောင်ကျွန်တော်တို့ကပြောရမယ်အဲ့တော့ပြန်ပြီးချိန်ကြည့်အောင်နံပါတ်၂နဲ့အဲ့တော့သူတို့အကြောင်းကိုမသိဘဲနဲ့နော်သူတို့အကြောင်းကိုမသိဘဲနဲ့သူတို့ရဲ့သဘောတဘာဝကိုမသိဘဲနဲ့သိအောင်မလို့ပြောမလဲဒါကြောင့်နံပါတ်1ကအရေးကြီးတယ်ပြောတာပေါ့နော်လူငယ်တွေဆိုလူငယ်တွေကြိုက်တဲ့ပုံစံမျိုးလူငယ်တွေရှိတတ်တဲ့နေရာမျိုးသွားပြောမှထိရောက်မှာပေါ့ဒါကြောင့်ကျွန်တော်တို့ကခုနပြောသလိုနံပါတ်1ကိုကျွန်တော်တို့ကအရေးကြီးတယ်ဝယ်သူအကြောင်းကိုကောင်းကောင်းသိမှနံပါတ်3ကဆက်လုပ်လို့ရမှာနော်ဗာလေသူတို့နဲ့လိုက်ရောညီထွေတဲ့စကလုံးရွေးချယ်မှုတွေသူတို့ရှိတဲ့နေရာကိုသွားတာသူတို့ကြိုက်တဲ့ပုံစံမျိုးတွေနဲ့ပြောတာနော်သူတို့မြင်ကျင်တဲ့ပုံစံမျိုးတွေနဲ့ကျွန်တော်တို့ကထုတ်ပိုးရောင်းချတာနောက်ဆက်တွဲတွေကနော်နံပါတ်1ကိုမသိဘဲနဲ့လုပ်လို့မရဘူးနော်အဲ့တော့နံပါတ်3ကနံပါတ်1ကတော့3ရဲ့1ပေါ့နော်3ရဲ့1ကတော့ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူစီးတွေကိုနော်လူတွေသိအောင်နော်ဘယ်လိုပြောမလဲဆိုတော့နီးလန်းကိုကရှာရပါမယ်အဲ3ရဲ့နံပါတ်1ပေါ့နော်3မှာ2ပိုင်းရှိတော့နံပါတ်1ကတော့သိလာပြီဆိုရင်လည်းဘာဖြစ်လဲကိုယ့်ဘက်ကသိလာလို့လိုချင်လာပြီဆိုသူ့စီရောက်အောင်လဲကျွန်တော်တို့ကနီးလန်းတွေကိုပေါ်ဆောင်ထားဥပမာကျွန်တော်ကနော်ဒီတောင်ကြီးမြို့မှာရှိတဲ့နော်ကော်ဖီလေးတစ်ခွက်ကိုကြိုက်တယ်လူဂျုံဝဲနော်လူဂျုံနဲ့ကျွန်တော်ရတယ်အဲ့ရလေးကိုကြိုက်တဲ့ခါကျတော့အဲ့မှာရှိတဲ့ဒိတ်စာလေးတိုင်းဖုန်းနံပါတ်လေးတိုင်းဖုန်းဆက်ပြီးကျွန်တော်ဒီဟာလေးတွေကိုဝယ်ကျင်ပါတယ်ဆိုပြီးတော့ကျွန်တော်ဖုန်းဆက်တယ်ကျွန်တော်လည်းတောင်ကြီးကိုမသွားနိုင်ဘူးကော်ဖီတစ်ခွက်နဲ့နော်ကော်ဖီတစ်ထုပ်နဲ့မသွားနိုင်ဘူးတောင်ကြီးကဆိုင်ရကြတော့လေကျွန်တော်တို့ရန်ကုန်မပို့နိုင်ဒါဆိုရင်ကျွန်တော်ကသူ့ရဲ့ကော်ဖီကိုဘလောက်ပဲကြိုက်ကြိုက်ဘလောက်ပဲသဘောကြအယောင်းဝယ်မဖြစ်သွားဘူးအယောင်းဝယ်မဖြစ်သွားဘူးသိသွားတယ်ကြိုက်သွားတယ်အဲ့ဒါပဲရှိတယ်ခုနကပြောသလိုသူတို့စီကိုရောက်အောင်ပို့ပေးနိုင်မယ်လမ်းကြောင်းเนาะသူစီကိုကိုသွားနိုင်မယ်လမ်းကြောင်းတွေကမရှိတဲ့ခါကျရင်တိတာတိဤမဝယ်ဘူးဖြစ်မယ်ဒါကြောင့်ကျွန်တော်တို့ကဘယ်လိုမျိုးနည်းနဲ့ဖျက်ပြူးလမ်းကြောင်းတွေလုပ်မလဲဆိုတာလည်းအရေးကြီးတယ်အဲ့ဒါဒီမှာကြည့်ကြည့်အောင်ပေါ့เนาะ3ရဲ့နံပါတ်1ကတော့ဈေးဝယ်သူတွေကိုတိအောင်ပြောမယ်နီးလန်းတွေကเนาะဒါဂျင်ညာတဲ့နီးလန်းတွေလူတွေအများကြီးသိပြီးသားဖြစ်ပါတယ် DVD Radio တွေ Sponsor တွေ Poster တွေလက်ကမ်းစာဆောင်တွေလူမှုကွန်ရက်တွေเนาะinternet email magazine တွေပြပွဲတွေပြိုင်ပွဲတွေ campaign တွေနောက်ရုပ်ရှင်မင်းသားမင်းသမီးတွေအားနဲ့တဆင့် brand ambassador ခက်အပီကြီးညာတာတွေညညာပေးရုပ်သံတွေသ
တရုတ်ဆောင်တွေကနေအဆင့်ချိန်ညာခိုင်းတာနီလန်းနေအမျိုးမျိုးရှိတယ်နီလန်းနေအမျိုးမျိုးသုံးပါနော်ဒါပေမဲ့ဘယ်လိုသုံးရမလဲဆိုတော့ဝယ်သူเจ้าကိုတိမရမှာပေါ့ဝယ်သူเจ้าကိုတိမဒီနီးတွေကနီလန်းမှန်ကန်ဆုံးအမှန်ကန်ဆုံးဈေးနှုန်းအသင့်တော်ဆုံးနဲ့အထီးရောက်ဆုံးနီးကိုရွေးချယ်နိုင်မှာဖြစ်တယ်ဝယ်သူเจ้าကိုမတိဘဲနဲ့ကိုကထက်ချင်အားရှောက်ထက်ဒီမှာရှိတဲ့နီလန်းတွေထဲကရှောက်သုံးရင်ပတ်စံတွေကုန်ပြီဝယ်သူကမကြားရအောင်တကယ်ဝယ်မဲ့သူတွေမကြားရအောင်ဆိုရင်လက်ကားပဲကျွန်တော်တို့ကအချီးနှီးဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကနော်ဝယ်သူကအရေးကြီးတယ်ဒါပေမဲ့နေ့ကဝယ်သူကအเจ้าတေးတေးချာချာသိအောင်အဲ့ဒါကြောင့်ကျွန်တော်ကပြောနေတာပေါ့နော်နံပါတ်2ရဲ့နော်အာနံပါတ်3ရဲ့နော်နော်နံပါတ်1ပေါ့နော်နံပါတ်3ရဲ့ဒုတိယပိုင်းကဝယ်သူစီကိုရောက်ဖို့နီးလန်းနေကျွန်တော်တို့ရှာရမယ်နီးလန်းကတော့တစ်ခါလေးကြာရင်ဝယ်သူတွေအများစုစူးစီးတက်တဲ့နေရာမျိုးတွေမှာသွားပြီးဆိုင်လေးတွေဖွင့်နေအကယ်၍ကိုကဆိုင်ဖွင့်ဖို့မတက်စွမ်းသာလဲနော်ဖွင့်ထားတဲ့ဆိုင်တွေမှာသွားပြီးတင်ရောက်လို့ရတယ်ဥပမာကျွန်တော်တို့တချို့ရန်ကုန်မြို့မှာဆိုပေါင်မုတ်တို့အေးဘူးတွေရှိတယ်အဲ့တော့အဲ့ပေါင်မုတ်တို့အေးဘူးတို့ရောင်းတဲ့ဆိုင်ကြီးတွေကနော်ဒီတောင်းတဲ့မြို့ပေါ့နော်မြို့ပေါ်တွေနော်ဒီတခြားဆိုင်တွေအကုန်လုံးသူတို့ဆိုင်တွေအများကြီးဖွင့်ထားတာမဟုတ်ဘူးရှီပီတာဆိုင်တွေပေါ်မှာပဲလိုက်ပြီးတော့နော်သူတို့ရဲ့ကုန်ပစ္စည်းတွေကိုတင်ထားတယ်တပတ်တစ်ခါငွေရှင်းကြတယ်လာပြီးတော့နော် marketing ကားလေးကလာပြီးတော့ရှိတဲ့ပေါင်မုတ်တွေကိုလဲလှယ်ပေးတယ်နော်ဒါလည်းout of date ဖြစ်နေတဲ့မုတ်တွေကိုဆွဲယူထုတ်သွားတယ်အစ်စ်တွေထက်ထည့်ပြီးတယ်ဒီလိုပဲဒါရှစ်ပီးသားဆိုင်တွေပေါ်မှာလိုက်တင်တယ်အဲ့လိုမျိုးတွေလည်းလုပ်လို့ရတယ်ပြီးတော့ဗာလေကျွန်တော်တို့ဆိုင်ခွဲတွေဖွင့်လို့ရတယ်ဒါမှမဟုတ်ရင်လေကျွန်တော်တို့ဗာလေအယောင် agent တွေပေါ့နော်ကိုယ်စားလှယ်တွေရောင်းကိုယ်စားလှယ်တွေကျွန်တော်တို့ခန့်လို့ရတယ်မိတ်ဆွေတငယ်ချင်းတွေနေတစ်ဆင့်ရောင်းလို့ရတယ် online ကနေရောင်းလို့ရတယ်စသဖြင့်နီးလန်းအမျိုးမျိုးတွေကိုကျွန်တော်တို့ကစဉ်းစားပြီးတော့ကျွန်တော်တို့ရောင်းလို့ရတယ်ရောင်းလို့ရတယ်ပေါ့နော်အဲ့ဒါမှဝယ်သူစီကိုကျွန်တော်တို့ကရောက်ဘူးကျွန်တော်တို့ဖုန်းကန်ငွေဖြစ်တယ်လို့ပေါ့နော်ဖုန်းပေကျွန်တော်ဖြည့်ကျင်တယ်ဆိုရင်လမ်းထိပ်ကနော်ကုန်းရဆိုင်လေးဒါမှမဟုတ်လမ်းထိပ်ကစတိုးဆိုင်လေးမှာလည်းသွားဖြည့်လို့ရတယ် KPR ဖြည့်လို့ရတယ် Wave Money ဖြည့်လို့ရတယ်တခြား banking တွေကလည်းဖြည့်လို့ရတယ်ကျွန်တော်တို့နော်ဒီဖုန်းတယ်လီဖုန်း operator ယုံကြည်ရှိမှသွားပြီးတန်းစီပြီးတော့ကျွန်တော်တို့ဝယ်နေစရာမလိုဘူးဒါပါလဲဆိုတော့ခံပြူးရေးစနစ်တွေသူတို့မှထားပေးထားတယ်ရအောင်သူတို့စီစဉ်ပေးထားဒါမှကျွန်တော်တို့ကနော်ဝယ်နိုင်မှာဖြစ်တယ်အဲ့တော့ကိုကလည်းစဉ်းစားရမှာပေါ့နော်ကိုကလည်းစဉ်းစားရမယ်ရိုးရိုးရှင်းရှင်းလေးပြောမယ်ကိုကအာလူကြော်ရောင်းတဲ့သူဆိုရင်ကိုအိမ်ရှိမှလည်းကိုအာလူကြော်ကိုချိတ်ပြီးရောင်းလို့ရတယ်တရက်ကွက်အကျော်မှာရှိတဲ့နော်မုတ်ဆိုင်မှာလည်းကိုရဲ့အာလူကြော်တွေကိုတင်ထားပြီးတော့ရောင်းလို့ရတယ်တရက်ကွက်အကျော်မှာရှိတဲ့သုံးလမ်းအကျော်မှာရှိတဲ့နော်ဆိုင်တွေလည်းတင်ထားပြီးရောင်းလို့ရတယ်ကျောင်းမှာကျောင်းဆရာမတွေကိုပေးပြီးတော့ဆရာမတို့ရေးကျွန်မနော်အဲ့မှာကျောင်းမုံစားဆောင်မှာရှိတဲ့နော်မုတ်ဆိုင်တန်းတွေမှာလည်းရောင်းလို့ရတယ်ပထမတည်းအယောင်ချန်နေတယ်ကျွန်တော်တို့ကဖွင့်ပလိုက်ရနော်အဲ့လိုမျိုးပြောတာအဲ့တော့ဟုတ်ပြီဒါတွေအကုန်လုံးကိုနော်အနှစ်ချုပ်ကတော့ဝယ်သူကြောင့်တိဖို့လိုတယ်နော်ဝယ်သူကြောင့်တစ်တစ်ချာချာတိဖို့လိုတယ်အဲ့တော့နံပါတ်4ပေါ့နံပါတ်4လဲဝယ်သူကြောင့်တိဖို့လိုတယ်နော်အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းနဲ့နံပါတ်1ဖြစ်တဲ့လုပ်ငန်းနဲ့နံပါတ်2ဖြစ်တဲ့ဝယ်သူတွေကြားမှာသူကကောင်းမွန်တဲ့ဆက်ဆံရေးတစ်ခုကိုတိစောက်ပေးဖို့လိုအပ်တယ်ပေါ့နော်ဒီလိုမျိုးရေရှည်တည်တတ်တဲ့ကောင်းမွန်တဲ့ဆက်ဆံရေးတစ်ခုကိုတိစောက်မှသာလျှင်လဲနော်ကျွန်တော်တို့ရဲ့စီးပွားရေးကရေရှည်တည်မြဲပြီးတော့နော်ဒီဝယ်တဲ့သူတွေအများကြီးပဲစတဲ့ကိုတိုးလာမှာဖြစ်တယ်အဲ့တော့ဒီနေရာမှာကျွန်တော်စဉ်းစားဖို့မေးခွန်း3ခုကိုကျွန်တော်ပြောချင်တယ်အဲ့မေးခွန်း3ခုကိုအဖြေရှိတယ်အဖြေရှာနိုင်တယ်စဉ်းစားနိုင်တယ်လုတ်ဆောင်နိုင်တယ်ဆိုရင်အဲ့ဒီစီးပွားရေးကတိုးတက်မယ်နော်အဲ့တော့နံပါတ်1ကတော့ဝယ်သူအစ်စ်တွေရအောင်ဘယ်လိုလုပ်မလဲနော်ဝယ်သူအစ်စ်တွေရအောင်နှီးမျိုးစုံကျွန်တော်တို့လုပ်လို့ရတယ်နော် promotion တွေပေးတာတွေစိတ်ဝင်စားအောင်ရောင်းပြပွဲတွေပြာခန်းတွေလုပ်တာတွေကန်ဆမ်းမဲတွေပေးတာတွေဒီအကြောင်းကိုတိတိကျကျရှင်းပြတာအများကြီးပေါ့ဗျာဒီလန်းနေအများကြီးလုပ်လို့ရနံပါတ်1မေးခွန်းကစဉ်းစားရမယ်ကိုစီးပွားရေးမှာဝယ်သူအစ်စ်တွေရအောင်ဘယ်လိုလုပ်မလဲအစ်စ်တွေရတဲ့နီလန်းကိုတစ်ပြီဆိုကောင်းတာပေါ့ဖောက်တယ်တစ်တွေအများကြီးရပြီးတော့စီးပွားရေးတိုးတက်တာနံပါတ်1မေးခွန်းကဝယ်နေကြဖောက်တယ်တွေကတခြားမှာသွားမဝယ်ဘဲနဲ့ကိုစီမှာပဲတန်းတန်းဆိုကိုဆိုင်မှာပဲဝယ်ရမယ်တော့ကိုဆိုင်မှာပဲဝယ်နေအောင်ဘယ်လိုလုပ်မလဲကိုဆိုင်ပိတ်ထားတော့မှသာလင်းတခြားဆိုင်သွားမေးခြင်းမေးမှာပေါ့နော်ဒါပေမဲ့ဗာလေကိုဆိုင်မှာပဲဝယ်အောင်ဘယ်လိုလုပ်မလဲကျွန်တော်တို့ member card တွေလုပ်လို့ရတယ်နော်ကောနော်စသဖြင့်ပေါ့ဗျာအများကြီးပဲကဲပြီဝယ်နေကြဖောက်တယ်တွေဆိုရင်ဈေးလျှော့ပေးတာတွေအထူးအခွင့်အရေးတွေခံစားခွင့်ပေးတာတွေဒီလိုမျိုးတွေကျွန်တော်တို့ကလုပ်လို့ရတယ်အဲ့တော့ဒါဆိုရင်တော့ဝယ်နေကြဖောက်တယ်တွေကဒီမှာပဲဝယ်ကြတော့နောက်တစ်ခုကတော့ဗာလဲဆိုတော့ဒီဝယ်နေကြဖောက်တယ်တွေကသူတို့ဝယ်တာတွေအားမရတော့ပဲသူတို့မိတ်ဆွေတကယ်ချင်းတွေကဒီမှာလာဝယ်ကြဟိဆိုပြီးတော့ကို့အစားသူတို့ကကြီးညာပေးတာအဲ့အရာတွေလည်းလုပ်လို့ရတယ်ဥပမာအားဖြင့်ကျွန်တော်တို့ Facebook မှာဈေးရောက်တဲ့သူတွေဆိုရင်လည်း Facebook comment တွေ review တွေမှာအရင်ဝယ်ဘူးတဲ့လူတွေထဲကနော်ကျွန်တော်တို့သူတို့တွေကိုသူတို့ဒီပစ္စည်းလေးတွေကိုကောင်းကောင်းလေးတွေကို review လေးတွေရေးခိုင်းနေကြီးညာခိုင်းနေစသဖြင့်သူတို့ကိုကျွန်တော်တို့ကအကူအညီတောင်းခြင်းအားဖြင့်နော်ကျွန်တော်တို့ကိုယ့်ရဲ့နော်ဒီအာ
when it's a pot area, the child where to be sweat copy out or Nilani, Bowson, Sinsaluyar. Hater D Nilan Tongu, Janarua, Gong Gong Sinsatan, I guess, you know. Go ye, where the Rinas and Yi, Pout Eddie, let it. Now you do Walama, your CYR, Omime. Eddie, where the Nessa Sayima, Dika Chari, Omye, Doshide, no. Kuna, the other look and Sammy, Pirari, Lucky Drody, no, Piro, remember you. No, Arariale, Nisani, Pidalo, a Dika, a chicken. Shiame Foundation Garo, Koye, Kumjasie, Quality Ne, no, Service Garo, Kaunyame, Bahama General Promotion E, no, the Lucky Draw E, the Char Season E, Mepe, no, Nazo, no, Koye, Kumjasie, Quality Ga, Kaunyame, Winsamua, Kaunyame, soon, ain't a chap, he's only, Puro Lure, ain't a chap, he's only there, up in the Char General, no, Sequent Minting, Season E, who tap on like this, so, AC Boyga, the Hong Tu Sabiro. โดดตัดตัวมาพี่เด้ถ้าเจ้าอยู่ก็ไม่สวยหรอกเนาะที่เมย์ก็ต้องกูก็อยากสีบายมาพี่ส่วนไหนมีเหตุส่วนเนาะตาเด็กเองกูที่เอาแต่สีบายเด็กกูพี่ลาบีกูเปลี่ยวเลยอ่ะเนาะไอ้เนาะนัดกูสัตว์ตัวเมย์นัดกูเราเนี่ยมันงาบอกเนี่ยมันงาเราบาลเลยสุดหรอกเนาะเวทุรีสีกาบอกเนาะเวจีบอกเนาะตัวมาชีเร่เวดีกูจะนอรุ่ยลงงานที่กูยาวละอ๋อบลูมิวเนาะเวงเวสีจังพอมเลยจะนอรุ่ยสีบายเฉยเลยตุรีกา ก็สิ่งก็ลามเองวิ่งวิ่งแรงจังเลยพอแต่พอรู้เลยวิ่งวิ่งแรงจังนี่ยังพอแต่พอรู้เลยวิ่งวิ่งแรงจังแต่คู่เด็กก็มีคนนี่เลยส่วนไอ้แต่คู่ก็แม่งไอ้สิบวัยมุ่ยก็ต้องนะแค่เคลียร์จงวิ่งได้ขาดจังจนนั่นรู้ว่าไอ้วิ่งวิ่งแรงจังนี่ก็ไปตัวเด็กถ้าจะเอาจนนั่นรู้ว่าก็ยังที่ก้าววิ่งวิ่งแรงจังตะคู่เราชิมาบอกน้องสิบวัยตัวเด็กไอ้เรื่องเป็นไอ้เรื่องเนี่ยเสียสับปีหรอน้องไอ้เรื่องเนี่ยเช็คสับปีลูกลูกยา
ရိုးရိုးရှင်းရှင်းလေးပါပဲအဲ့တော့ဘယ်လိုမျိုးငွေခုနပြောသလိုဝင်ငွေစီးကြောင်းနေများများရှင်းလာအောင်လုပ်เนาะရလာအောင်လုပ်မလဲဆိုတော့เนาะတရားမျှတစွာနဲ့လုပ်မလဲဆိုတော့နီးလန်းတွေကိုစဉ်းစားနိုင်ပြီးဟဲ့ဆိုရင်တော့ဒါဒီစီးပွားရေးမှာဝင်ငွေတွေအများကြီးတိုးပွားလာမှာဖြစ်တယ်ဥပမာပေါ့ဗျာကျွန်တော်တို့တဲခိုကန်တစ်ခုမှာအဓိကသူတို့ရဲ့ဝင်ငွေကဘာနဲ့ရလဲဆိုတော့ငှားရန်ကားပေါ့เนาะဘာငှားရန်ကားလဲဆိုတော့အခန်းငှားရန်ကားပေါ့เนาะအဲ့ဒီမှာအခန်းငှားခန်းကားရတယ်အဲ့တော့တချို့တဲခိုတဲ့သူတွေကနော်ရက်ရှိတဲခုကြတယ်သူတို့မှဘာဒုက္ခရောက်ကြလဲဆိုတော့အင်ကြီးအဝတ်အစားတွေကျွန်တော်တို့နော်ဒီမလျှော်နိုင်ပဲနဲ့နန်းစောနေတာတွေရှိတယ်အဲ့တော့သူတို့ကအဲ့ဒီဒုက္ခရောက်နေအဲ့ဒီအခက်ခဲနေအဲ့ဒီလိုအပ်ချက်ဖြစ်နေဒါကိုကျွန်တော်တို့ကပင်မင်းမှာပေးတယ်ဆိုတော့ဝန်ဆောင်မှုတစ်ခုနဲ့ထိုက်တင်တဲ့အဖို့နှုံသားခောက်ယူလိုက်သူတို့လည်းအဆင်ပြေသွားမယ်ကျွန်တော်တို့စီလည်းနောက်ထပ်ဗာလေအဲပင်မင်းကဆိုတော့ဝင်ငွေလမ်းကြောင်းတစ်ခုကိုကျွန်တော်တို့ကထိုက်ရအဲအဲ့ဒီမှာပဲနော်ကျွန်တော်တို့ဒီတဲခုခန်းနဲ့နော်အခန်းထဲမှာစားတောက်တွေနော်မုတ်တွေရေတို့စားတပြအေးပူးတို့စားတာတွေထားထားတယ်ဆိုရင်နော်ဒီကတ်စတမာတွေကတစ်ခါတလေညာရေးညာတာသူတို့ဘိုက်စားလာလို့အပြင်ထွက်စားဖို့ဒီချိန်ကြမှာထွက်ရတာလဲခက်တယ်ဘိုက်ကလည်းစားနေတယ်ဒါမျိုးဆိုရင်အခန်းထဲမှာလည်းလွယ်တကူမုတ်တွေစားလို့ရတယ်အဲ့တော့သူတို့အတွက်လည်းအခက်ခဲအဆင်ပြေတယ်ကိုယ်လည်းပါဖြစ်တယ်ခုနကပြောသလိုမုတ်တွေကိုရောင်းချလို့ရတယ်ဝင်ငွေရမယ်အကယ်၍ကိုယ့်ရဲ့နော်ဒီတက်ခုကန်ကခီးသွားတဲ့ဒေသလေးတစ်ခုမှရှိတယ်ဆိုရင်ကိုကလျှက်စစ်စပိန်ဒီဆိုင်ကယ်တွေကိုကျွန်တော်တို့ကငှားလို့ရတယ်ဈေးနှုန်းတက်တက်တာဒါဆိုရင်ဒီမှာရှိနေတဲ့နော်ဒီမှာရှိနေတဲ့လာတဲကြတဲ့နော်တက်ခုသူတွေကဈေးနှုန်းတက်တက်တာနဲ့ဒီလျှက်စစ်စပိန်လေးတွေကိုစီးပြီးတော့နော်အနီးနားတစ်ဝိုက်မှာသူတို့နော်လှည့်လည်ပြီးတော့သူတို့ကြည့်ရှုလို့ရတယ်ဆိုဒါဆိုသူတို့လည်းအဆင်ပြေတယ်ကိုလည်းဝင်ငွေရတယ်ဒါကြောင့်ကျွန်တော်တို့ကစဉ်းစားရမယ်ကိုယ့်ရဲ့အဓိကဝင်ငွေလမ်းကြောင်းအပြင်ဘာတွေကိုချိတ်ဆက်ပြီးတော့ဝင်ငွေစီးကြောင်းတွေရအောင်ကြိုးစားနိုင်မလဲဆိုတာတွေကိုဒါစဉ်းစားနိုင်တဲ့ဆိုရင်ဒီစီးပွားရေးကအောင်မြင်လာလိမ့်မယ်အကယ်၍ကုန်စုံဆိုင်တစ်ဆိုင်ပေါ့မမရဲကိုကတော့ကုန်စုံဆိုင်ဆိုတော့ကိုကုန်ပစ္စည်းတွေကိုကိုရဲ့ငွေကြေးနဲ့ယင်းပြီးဝယ်ပြီးဆိုင်ပေါ်မှာတင်ပြီးရောင်းနေဒါအဓိကဝင်ငွေဒါပေမဲ့လည်းကျွန်တော်တို့ဒီမှာ JP တွေ Wave Money တွေကိုကိုကဒီဆိုင်ပေါ်မှာเนาะဒီဆိုင်ကိုအမီပြုတ်ပြီးတော့ခုနပြောတဲ့ agent တွေရှောက်လို့ရတယ်ဒါမှမဟုတ်ရင်ကျွန်တော်တို့เนาะကာလက်မတ်တွေလင်းရင်လက်မတ်တွေတခါရင်ထိုင်ကုန်လေးစပွဲလေးရှိတယ်ဆိုကျွန်တော်တို့ဒါတွေထက်ထည့်ပြီးရောင်းလို့ရတယ်နောက်တခြားလည်းကျွန်တော်တို့ကိုယ့်ရဲ့အဆိုင်ပေါ်မှာကွန်ပျူစီလာတင်ခြင်းတဲ့သူတွေလာတင်ထားပါတော့เนาะကျွန်တော်အိတ်ထဲရနေပြီးတော့ consignment နဲ့เนาะကျွန်တော်တို့ရောင်းရတဲ့ရတဲ့လောက်ကိုเนาะဟိုတင်ပြီးတော့ဒီပေါ်မှာရောင်းပေးမယ်ရတဲ့လောက်အကျိုးမြတ်ထဲကထိုက်တင်တဲ့ပမာဏကိုကိုယ့်ရဲ့အဆိုင်ပေါ်မှာတင်ရောင်းကအတွက်ကိုယူမယ်စသဖြင့်ပေါ့เนาะဒီလိုမျိုးတွေကျွန်တော်တို့ကဖန်တီးမယ်ဆိုရင်ဒါကိုရင်းနာတဲ့ငွေအပြင်တခြားသူတွေလာတင်ထားတဲ့เนาะစီးပွားရေးတွေအဲ့ဒီအမှတစ်ဆင့်နဲ့ကျွန်တော်ကဝင်ငွေတွေရနိုင်တယ်ဆိုတော့ဒီလိုမျိုးကျွန်တော်တို့ကဝင်ငွေတွေကိုကျွန်တော်တို့ကစင်စာပေါ်ထုတ်ပြီးရှာဖွေဖို့လိုတယ်အဲ့
ตรงวิศีจ้องนี่เหมี้ยๆရှိတယ်ဆိုရင်ကောင်းတာပေါ့ကိုစီငွေစီးလာမှာပဲကိုယ့်ရဲ့စီးပွားရေးကဝင်ငွေတွေအများကြီးဒီလာတိုးလာမှာဖြစ်တယ်ပေါ့เนาะဆိုဒါကြောင့်ငွေရှာမဲ့သူစီးပွားရှာမဲ့သူကစီးပွားရေးပေါ့เนาะကိုယ့်စီကိုဘယ်လိုမျိုးเนาะဝင်ငွေတွေရလာမလဲရှားနိုင်တယ်လဲဆိုရယ်လမ်းကြောင်းတွေကိုတိထားမယ်ဖောက်ထားရအဲ့ဒါနံပါတ် 5 ပေါ့ဗျာဟုတ်ပြီနံပါတ် 5 ကတော့เนาะမနော်အဲ့တော့ဒီမှာကျွန်တော်တို့တိုက်ရရောင်းချရာတွေငားရရောင်းချရာတွေအေးဂျာစနစ်တွေလာစင်ကြီးနစ်စင်ကြီးအဖွဲ့ဝင်ကြီးတွေเนาะအင်တာနက်ကငွေချီရာတွေစားတွေတခြားကျွန်တော်တို့ငွေလမ်းကြောင်းတွေအများကြီးကိုလည်းဆက်သွင်းစဉ်းစားလို့ရပါတယ်နံပါတ် 6 ကတော့ဗာလဲဆိုတော့ resources ပေါ့เนาะ key resources ပေါ့ကိုယ့်ရဲ့စီးပွားရေးလုပ်ငန်းတစ်ခုကိုတကယ်ကောင်းကောင်းလဲပတ်နိုင်ဖို့အတွက်เนาะဘာတွေလိုအပ်မလဲဘယ်လိုအရင်းမြစ်တွေเนาะအစကနဦးမှာရင်းနှီးမြှုပ်နှံရမလဲဆိုတာကိုပြောပြတာဖြစ်တယ်အဲ့တော့အခြေခံအားဖြစ်ပေါ့เนาะအခြေခံအားဖြစ်ကျွန်တော်တို့ရိုးရှင်းတဲ့เนาะ startup business လေးတွေမှာအခြေခံအားဖြစ်၃ခုရှိတယ်အဲ့ဒီ၃ခုကတော့ဗာတွေလဲဆိုတော့เนาะကျွန်တော်တို့အဲနံပါတ်၁ကတော့ကျွန်တော်တို့ဒီလူသားရင်းမြစ်တွေဖြစ်တယ် Nampak ni cara, jenaruh disikiri hari. Nampak tung cara, jenaruh, no mobile guen tu baru, no mobile guen tu, license tu, ni pinjar. Eh, nampak ti, cete, no kuye di, luda ye mesuhin. Di siapa ye lomeng ama, betul di share hari pawan jam malay, terus ye kengen hari ya bari le, lalu mari bani aku kah malay, terus ye position ya bari le, tawan ya bari le, no betul di orang jenaruh, no cingbang kah me, betul di orang cingbi kah me, yaru di tawan ni. Sare yari itu jenaruh sinsa tapak potu yami, pin dudia arah pisi-pisi yari ye ini pun, pihon jenah pisi bayi lomeng aku gulung potu, bahpi siri ini yamle, sengeng arari lomla, no furniture pri bogari lomla, motorari ini lomla, tercha sekri yari lomla, arari deka yuti de hari itu, siapa potu pisi ini pun, pisu yami pun, no, nama tung arah mupin mu mupin yaro mubang kuin lo dancing lo, arah kuye pisi bayi o gua lomeng soin. เป็นเรื่องมีโอ้จันทร์เราเตรียมเอาไปด้วยงานอีกคุณผู้ชมดีไม่ใช่ไม่ผิดรู้อะไรเลยผมมาสาธารณกรณ์นี้ทุ่งลมแม่ตุ้งส่วนเนี่ยสาธารณกรณ์เนี่ยปัตตาเด FDA คุณผู้ชมมีโอ้ดีสาธารณเพียบบ่เนาะเสียว่าทุ่งลมแม่ตุ้งส่วนเนี่ยเสียว่าเนี่ยปัตตาเด FDA เนาะคุณผู้ชมดีสาเรียรีชิจามาบ่แล้วตุ้งลมแม่เนี่ยตุ้งไซเน่เนาะไลน์เซนีลูกเสียชีเรหายจันทร์เราลูกท้าบ่รู้เลยมือบางคนเนี่ยจริงเสียชีเรหายจริงท้าบ่รู้เลยที่เด่นนี้เป็นยาเรียวจันทร์เราว่าสิบผู้ท้าบ่รู้ไหม ถ้ามาตาลิงก็เนาะที่อะไรอย่างนี้กูบ้องเสร็จไปแล้วก็อย่างซีบายกูจะเกี่ยวออปเปอเรชั่นบ่เนาะเล็บไปเอาลงไหนมาพี่เด็กนั่นแม้เช้าก็รอเนาะที่มาอุบมาลีดีรอเดี๋ยวท้าพิทาพิบาร์เลยเนาะนั่นแม้คนนี้ก็รอลงเงี้ยจูดูไม่แพ้เนาะลงเงี้ยจูดูไม่แพ้กูอย่างซีบายเด็กคู่กูเนาะเนาะเชิญแต่พี่รอกางกางเล็บไปไหนมือส่วนจันทร์รู้ว่าไม่แพ้ดีแข่งกันอะไรยืดชีดจะยังพี่อาพี่จันทร์ดินยามาไม่แพ้น้ำยูสีเลยสระวิญญาณเนี่ยนั
ပေါ့နော်ပေါ်ဆောင်ထားတယ်နော်ချုပ်ဆိုထားကြတယ်မိဖက်တွေဖြစ်တယ်သူတို့တွေကတော့ဘယ်သူတွေဖြစ်ကြလဲဆိုတော့ကျွန်တော်တို့ ਨੇ အစုတူအစက်တူလောက်ကြတယ် share ဝင်နေဖြစ်ကြတယ်ဥပမာပေါ့နော်ကျွန်တော်ကအဝေးပြေးကားလမ်းမပေါ်မှာရှိတယ်ခမင်းဆိုင်လေးတစ်ဆိုင်ကိုဖွင့်ထားတယ်အဲ့မှာတငယ်ချင်း၃ယောက်ဖွင့်ထားတယ်3000ကျတယ်အဲ့တော့ကျွန်တော်က3300စိုက်တယ်ကျွန်တော်တငယ်ချင်းက3300စိုက်တယ်နောက်တစ်ယောက်က3100စိုက်တယ်ဒါဆိုရင်3000ပေါ့နော်အဲ့တော့ကျွန်တော်တို့၃ယောက်ကဒီရလာတဲ့အကျိုးမြတ်ကိုကိုထည့်ဝင်ထားတဲ့ပမာဏငွေအတိုင်းကိုလည်းမလုပ်ကြမယ်ခွဲဝေယူကြမယ်ပေါ့နော်အကျိုးမြတ်ရလာရင်အဲ့ဒီတွဲစာကျုပ်စာရန်နေတဲ့တစ်တစ်ချာချာသူတာဝန်ကိုတာဝန်ကိုခွဲခြားထားတယ်ဒါဆိုရင်ကျွန်တော်တို့၃ယောက်ကပါလေ formal business partner တရားဝင်ကျွန်တော်တို့ဆောင်ရွက်တဲ့သူဖြစ်တယ်အဲ့တော့ကျွန်တော်တို့ရဲ့เนาะဒီ sign နဲ့ပဲပေါ့နော်ကျွန်တော်တို့ဗာလဲဆိုတော့စားတောက်ကုန်ပစ္စည်းเนาะကျွန်တော်တို့ကိုတင်သွင်းမဲ့ supplier နဲ့ကျွန်တော်တို့ချိန်ထားအဲ့ sign ကနော်အဲ့ဒီဆိုင်ကကျွန်တော်တို့ကိုစံစီစားပေါ့နော်အဲ့ဒါတွေအကုန်လုံးကိုအရေးအတွက်များများကိုဇင်းလုံးတင့်တင့်ဒေါ်တော်နဲ့ပြင်ပမှာရောင်းတဲ့ပေါက်ဈေးထက်သူတို့ကရှော့ပြီးတော့ကျွန်တော်တို့ဆိုင်ကိုတင်သွင်းပေးတယ်နော်အဲ့ဒါဆိုသူတို့နဲ့ကျွန်တော်တို့ကြားထဲမှာနားလည်မှုနဲ့ကျွန်တော်တို့စီကိုပုံမှန်ကျွန်တော်တို့တင်သွင်းမယ်ဆိုရင်ဘယ်လောက်ရှော့ပေးမလဲဆိုပြီးကျွန်တော်တို့ကြားထဲမှာနားလည်မှုတွေဒတိကဝေတွေထားထားတယ်ဒါဆိုလဲသူတို့ကကျွန်တော်တို့ရဲ့ business partner ပဲနော် formal business partner ပဲအကယ်၍ကျွန်တော်က construction လုပ်တယ်အဲ့တော့ကျွန်တော်ရဲ့ construction မှာကျွန်တော်စီကိုတော့ဒီဆောက်လို့ရေးနဲ့ပတ်သက်တဲ့เนาะဘီလက်မြေတို့အုတ်တို့တဲတို့ကြောက်တို့ကိုသွင်းတဲ့ supplier ရှိတယ်အဲ့တော့သူကကျွန်တော်ကိုပြင်ပမှာရောင်းတဲ့ဈေးထက်အများကြီးကျွန်တော်တို့ short ပေးတယ်အချိန်မီလည်းပို့ပေးတယ်ကျွန်တော်တို့ကလည်းသူစီကအရေးအတွက်အများကြီးကိုတစ်ခါတစ်ခါကိုတန်နဲ့ချီပြီးယူလိမ့်ရှိတယ်ကျွန်တော်တို့နှစ်ယောက်ကြားမှာ business partner ပေါ့เนาะ main dog သူ့လုံကိုလုံးနှစ်ခုကဥပပေါင်းပြီးလုပ်လို့ရတယ်ဒါလည်းကျွန်တော်တို့ရဲ့ formal business partner ပဲနောက်တစ်ခုကတော့ informal business partner ကကျွန်တော်တို့တိတာမြင်တာမှုတိတ်မရှိဘူးဒါပေမဲ့သူတို့ကလည်းစီးပွားရေးမှာအရေးပါတယ်အဲ့အပြောင်းတွေကိုဖန်တီးပေးနိုင်တယ်ဒီပုံကိုယ်တွေကိုလည်းကျွန်တော်တို့ကစဉ်းစားဖော်ထုတ်ရ
ခုနကကျွန်တော်ပြောတဲ့နော်ဝေပီကားလမ်းမပေါ်မှာရှိတဲ့ဆိုင်လေးတစ်ဆိုင်အဲ့တော့အဲ့ဘိုအဝေပီကားလမ်းမပေါ်ဖြစ်တဲ့အတွက်အဓိကကျွန်တော်တို့ကိုဝယ်သူတွေကိုခေါ်လာမဲ့ပေါ့နော်ဝယ်သူတွေကတော့ခရီးသွားရတဲ့တွေသူတို့ခေါ်လာမဲ့သူတွေကခရီးသွားကားတွေကားမောင်းတဲ့ driver တွေဖြစ်ကြတယ်အဲ့တော့သူတို့တွေကိုကျွန်တော်တို့ကဖွဲ့ဖွဲ့ရာနဲ့ပြုစုပြီးတော့နော်ထမင်းတွေဟင်းတွေကျွေးမယ်ရန်ဖန်ရန်ခါမှာလက်ဆောင်လေးတွေပေးမယ်ဒါဆိုရင်သူတို့ကဒီဆိုင်မှာသူတို့လာထိုင်ကြလာထိုင်ကြတဲ့အခါကျတော့အဲ့ကားပေါ်မှာရှိတဲ့သူတွေကဒီမှာပဲအပေါ့ပါသွားမယ်ဒီမှာပဲထမင်းစားကြအဲ့ခါကျတော့ကျွန်တော်တို့နော်ဝင်ငွေတွေအများကြီးရတယ်ဒါဒီနော်ကျွန်တော်တို့ ਨੇ ဒီခုနကနော်ဒီ driver တွေကြားမှာတော့ဘာမှကျွန်တော်ဝေးချေးရရစုစုထားတာတွေပြောဆိုထားတာတွေမရှိဘူးဒါပေမဲ့လည်းသူတို့ကအရေးကြီးတဲ့အခက်ခဲတာဖြစ်တယ်ဥပမာကျွန်တော်နေမှာရှိတဲ့တဲကိုကန်လေးတစ်ခုကိုဖွင့်ထားတယ်ကျွန်တော်ကတော့ manager ဖြစ်တယ်အဲ့တော့ကျွန်တော်အဲ့မှာရှိတဲ့ cycle carry တမားတွေ ਨੇ ကျွန်တော်ပေါင်းထားတယ်အဲ့တော့ cycle carry တမားတွေကအဝေးပြေးကားလိုင်းကားကိတ်ကဆင်းလာတဲ့ ether တွေသူတို့တဲကိုကန်တဲချင်တယ်ဆိုကျွန်တော်ဆိုင်ကိုခေါ်လာမယ်ဆိုကျွန်တော်ဘဖို့2000 3000ပေးမယ်ဒါဆိုရင်တို့ကတော့ခီးသွားရတဲ့စီကလည်းဆိုင်ငယ်ကရမယ်ကျွန်တော်စီကလည်းဆိုင်နော်ဒီခေါ်လာပေးတဲ့အတွက်ဘဖို့ရမယ်အဲ့တော့တို့ခေါ်လာပေးတဲ့နော်လူတွေကကျွန်တော်ရဲ့တက်ခုကဲမှာ10ရက်တဲမယ်15ရက်တဲမယ်ရက်ရှိတဲမယ်ဆိုရင်ကျွန်တော်တိန်းနဲ့ချီပြီးအများကြီးပြန်ရမယ်အဲ့လူတွေကတခါအဝတ်တွေလျှော်ကြမယ်ထမင်းတွေလည်းကျွန်တော်စီမှာပဲစားကြမယ်ကျွန်တော်စီမှာရှိတဲ့တခြားနော် service တွေကိုလည်းသုံးမယ်ဆိုရင်တို့ကျွန်တော် 2000 3000ပဲပေးလိုက်တာကျွန်တော်ပြန်ရမှာ 50 သိန်းခန့်မကပြန်ရနိုင်ဆိုတော့ဒါကကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းအချို့တူမိတ်ဖက်တွေကိုကျွန်တော်တို့เนาะရှာဖွေဖော်ထုတ်ပြီးတော့เนาะအဲ့ဒီနှစ်ယောက်ကိုကောင်းကောင်းဖော်ထုတ်နိုင်ပြီဆိုရင်လေဝင်ငွေတွေတိုးမယ်အဲ့တော့ဒီမှာပြောထားတဲ့နီလန်းတွေเนาะเนาะကိုလှုပ်ဆောင်ရမယ်အကြံဉာဏ်တွေတွေ့ကိုစဉ်းစားပြီးတော့အဲ့ဒါတွေကိုအကောင့်တစ်ခုဖွင့်ကိုယ့်ရဲ့စီးပွားရေးကမဟာပြူဟာကြကြနဲ့ဖွံ့ဖြိုးတိုးတက်လာမှာဖြစ်တယ်အဲ့တော့နံပါတ် 10 ပေါ့เนาะเนาะဒီမှာကျွန်တော်လုပ်ငန်းအချို့တူမိတ်ဖက်အကြောင်းကိုเนาะဒီမှာဖော်ပြထားတယ်တိတာတဲ့မိတ်ဖက်မတိတာတဲ့မိတ်ဖက်အဲ့တို့ရဲ့เนาะကုညီထောက်ပံ့မှုအကျိုးတူမှုတွေတို့ရဲ့ခဏတွေကဘာတွေလဲဘလို့အကျိုးတူစီးပွားလုပ်နိုင်မလဲဆိုတာစဉ်းစားဖော်ထုတ်ရမှာပေါ့ဗျာအဲ့နံပါတ် 8 ကအဓိကလုပ်ငန်းစဉ်တွေဒါကဘာကိုပြောချင်တယ်လဲဆိုတော့နံပါတ် 1 ကနေ 9 အထိကကျွန်တော်တို့ကဘာတွေလဲဆိုတော့เนาะစဉ်းစားထားတဲ့အရာတွေစဉ်းစားပြီးတော့တကယ်လုံးမဲ့အရာတွေကို priority တွေပေါ့เนาะအဲ့ဒါတွေအကုန်လုံးကျွန်တော်တို့ကเนาะဆုံးဖြတ်ပြီးတော့ချရေးထားလိုက်ပေါ့เนาะချရေးထားပြီဒါပေမဲ့ချရေးထားတဲ့ဆိုပေမဲ့ဒါနော်အတီးပြုတ်ထားတာပဲဖြစ်ပေမဲ့အစီအစဉ်တေချာဆွဲထားတာမျိုးမဟုတ်သေးဘူးအဲ့တော့တက်ကနေ9ထိကိုစဉ်းစားခဲ့သမျှချိတ်ဆက်ခဲ့တဲ့အရာတွေအကုန်လုံးကိုဘသူကဘယ်အချိန်မှာဘလို့အပီးလုံမလဲဆိုပြီးတော့ရီမန်းချက်ပန်းနိုင်နေချပြီးတော့ကျွန်တော်တို့ကနော်ရေးလိုက်တာရေးလိုက်တာတော့ဖြစ်ကျွန်တော်တို့ရဲ့နော်နံပါတ် 8 action plan ပေါ့နော်ကျွန်တော်တို့ key activities တွေကိုရေးလိုက်တာဖြစ်တယ်အဲ့တော့ဒီမှာတော့ကျွန်တော်ဇယားလေးနမူနာလေးပြောထားတယ်အဲ့တော့တက်ကနေ9ထိကိုစဉ်းစားတွေးခေါ်ခဲ့သမျှအရာတွေအကုန်လုံးကိုချရေးပေါ့နော်ချရေးတယ်ဘလို့ရရမလဲဆိုတော့ဘယ်နည်းအပီးလုံးမလဲဘသူ့ကိုတာဝန်ခွဲမလဲကဲဝေးကိုရဲ့လုပ်ငန်းမှာเนาะတာဝန်တွေခွဲထားတယ်ယာရုတွေခွဲထားတယ်ဆိုဘသူကတော့ဒီတာဝန်ယူမယ်ဘသူကတော့ဒီတာဝန်ယူမယ်ဘယ်တော့အပီးအောင်လုပ်မလဲဆိုရီမန်ချက်တွေเนาะရည်ရွယ်ချက်တွေတိတိကျကျဖော်ပြတာတွေစတဲ့အရာတွေကိုယူပြီးတော့တစ်ကနေခုနှစ်ထိစဉ်းစားခဲ့တဲ့များတွေအကုန်လုံးကိုဒီမှာကျွန်တော်တို့ကစနစ်တကျချရေးမယ်အဲ့တော့မှ action plan လေးနဲ့ကိုဘာလုပ်ရမလဲဘယ်တော့ပြီးအောင်လုပ်ရမလဲဆိုတဲ့လမ်းပြမြေပုံလေးတစ်ခုထွက်လာမယ်အဲ့နံပါတ် 6 ကိုတိပြီဆိုတော့ကျွန်တော်နံပါတ်9ကလွယ်ကူသွားပါပြီ။เนาะကျွန်တော်တို့ကเนาะဘာလဲဆိုတော့เนาะကျွန်တော်တို့ကုန်ကြမဲ့ငွေတွေကဘာတွေလဲ။အဲ့တော့ကျွန်တော်တို့ခုနကဘာတွေလုပ်မလဲဆိုတာတိပြီ။ဘာတွေကိုဘယ်တော့လုပ်မလဲ။ဘာပစ္စည်းတွေဝယ်ရင်ကောင်းမလဲဆိုတဲ့ဟာတွေဖော်ထုတ်ပြီးသွားပြီ။เนาะဒါဆိုရင်ကျွန်တော်တို့ကအဲ့ဒီအတွက်ကုန်ကြမဲ့ငွေကိုကျွန်တော်တို့တွက်ချက်ယူမယ်ပေါ့เนาะ။စပြီးတော့တွက်ချက်လို့ရပါပြီ။เนาะဒါဆိုရင်တော့ကျွန်တော်တို့ရဲ့ business plan လေးကเนาะကျွန်တော်တို့အာဘာလုပ်မလဲဆိုတဲ့ဟာကိုယ့်ရဲ့ခေါင်းထဲမှာပြန်ကျင်းနေတဲ့ idea တွေအကုန်လုံးကိုစနစ်ကြနဲ့ချစ်ချစ်လေးလေးနဲ့စဉ်းစားပြီးတော့ business plan အခုကိုကျွန်တော်တို့ကစတင်ပြီးတော့ပေါ့နော်ရေးဆွဲပြီးတော့မဟာပြူဟာကြကြနဲ့ကျွန်တော်တို့ကချစ်ကပ်လို့ရပြီဆိုတော့အဲ့တော့ဒီမှာပြောထားတဲ့ business plan canvas မှာပါတဲ့နော်အကြောင်းအရာတွေစဉ်းစားရမယ့်ဟာတွေခုနကကျွန်တော်ပြောထားတဲ့မေးခွန်းလေးတွေပေါ့နော်ဥပမာ customer relationship ဆိုရင်ဝယ်သူတွေကိုအစ်စ်တရားဘယ်လိုလုပ်မလဲဝယ်နေပြီးသားသူတွေကဝယ်ပြီးဝယ်ကြောင်ဘယ်လိုလုပ်မလဲနော်ဝယ်နေကြသူတွေကတခြားနော်သူတွေကိုခေါ်လာပြအောင်လုပ်လို့မလဲ။နောက်ပြီးတော့ခုနပြောတဲ့ formal business partner and formal business partner တွေကဘယ်သူတွေလဲ။ရှာဖွေဖို့တုံးမယ်ပြီးတော့ဗာလေကိုယ့်ရဲ့ဒီဝင်ငွေလမ်းကြောင်းတွေကိုချက်ထွင်မယ်။အဲ့ဒီအရာတွေကိုစနစ်တကျစဉ်းစားဖော်ထုတ်ပြီးတော့နော်ဒီမှာဆွဲလိုက်မယ်ဆိုရင်တော့ဒီစီးပွားရေးကနော်တာမန်ရိုးရိုးစဉ်းစားရတယ်မတူဘဲနဲ့တကယ် strategic ပေါ့နော်။မဟာဗျူဟာကြကြနဲ့ဆွဲထားတဲ့ business plan တစ်ခုဖြစ်ပြီးတော့ပေါ့နော်။အောင်မြင်တဲ့စီးပွားရေးလုပ်ငန်းတွေဒါကျွန်တော်တို့ဖြစ်သွားမှာဖြစ်တယ်ပေါ့နော်ဒါကြောင့်ဒီ business plan canvas လေးကရိုးရိုးရှင်းရှင်းလေးနဲ့တူတူလေးဖြစ်ပြီးမေးပေါ့နော်ကျွန်တော်တို့တကယ်မဟာဗျူဟာကျတဲ့စဉ်းစားပုံမျိုးတွေကိုเนาะဒီထဲမှာထက်စဉ်းစားလို့ရအောင်အကူအညီပေးတယ်
เนาะอะไรกองนั้นกูสนิทจานเนี่ยชะยีบีรอจนเราเนาะที่สวยไลน์มาส่วนเนาะตะเกียกูมหาบิวอาชาร์เนี่ยซีวายซีซินดีดีที่ลาไปเนาะเกดาลียาเราจนเนาะบิสเนสแพลนแคนวาสนี่เนี่ยปัตตบีรอวิญญาณบีราพิเตสรอารมณ์ไปเจสุติบาร์เนาะ